做好了吗，你？OK， 谢。下，把你拿的。那是你拿。嗯，我也来冒昧拿的，你来把你的困吗？是看着容易啊呗，哪有地没拿？哈，他还不是愣开，够愣开了。不要那样嘞，你看心里心里嘛不。都没有叫吃的了，都叫别人叫了，可没有叫阿哥了。Happy anniversary, Masha. Thank you.几年了，怎么少了？家也没混那啥门上，对吧？伢也没啥，就等个钱嘛，多一门票比较。我说的一年不拿的多嘞，伢那俺弟俩没地了，没嘛方便的，在家生的。没啥方式就要嘞，我说的十倍他那一片的，那叫伢没钱嘛，伢心里我们听不下去。那六片的嘞，伢都等个钱的拿好多嘞，是啥六片没听嘞？伢没比片多啊，是说奥迪两部比来不，我那边少点比来呀。那是不是少点多没？你来听。来到这个，大家都愿意买烟片的，蛮好的。OK， 那就让我当听了。好好好。我没事，阿哥，你来没变老了？你妈问你干什么？好。
ရတယ်ကိုကျွန်တော်ပြီးမှပြန်လိုက်ပို့လိုက်မယ်ကျွန်တော်သူနဲ့နည်းနည်းလေးစကားပြောလိုက်အောင်မယ်ကိုဒါမှမဟုတ်လည်းကျွန်တော်ကိုယ်တိုင်ကန်ခါပြီးသူကပြန်လိုက်ပို့လိုက်ပါမယ်ပြီးရောလေရဆိုရယ်ကိုရောပြန်နေလိုက်တော့မယ်ဟုတ်ပြီနော်ဟုတ်ဟုတ်ပြောပါဦးကဲနင်းနဲ့သူလည်းဘယ်လိုပတ်သက်လဲဆိုတာဘာမှမပတ်သက်ဘူးလေနင်းလည်းတည်နေရမယ်ဒီတိုင်းပဲဟောက်ဘယ်လိုဒီတိုင်းပဲတော့ဒီတိုင်းပဲနစ်နေပေးရတာလည်းမဲ့ emoji ပြောင်းတာနစ်နေရတခြားတငယ်ချင်းတွေလည်းပေးရတာပဲတခြားတငယ်ချင်းတွေပေးရမပေးရတဲ့နေခုလှုပ်ထားပုံကြည့်တော့ emoji ကလည်းအသေးပုံဘာလို့ပေးစရာအကြောင်းရှိလို့လဲဒီတိုင်းပဲပေးရတယ်ဟောက်ဘယ်လိုဒီတိုင်းပဲတော့ငါပြောတာနင်တို့ဘာဒီဘယ်လိုပတ်သက်နေကြရလဲမဟုတ်ဘူးမဟုတ်ဘူးဆိုမဟုတ်တဲ့အကြောင်းပြောတယ်ငါပြောတာပဲမဟုတ်ဘူးလို့ဟာမဟုတ်ဘူးဆိုတာမဟုတ်ဘူးတခွန်းနဲ့ပြောတယ်မဟုတ်ဘူးဖြစ်မသွားဘူးသိရဘလို့မဟုတ်တာလဲမင်းကအခုတစ်ချက်ချင်းထောက်တယ်လေ nickname ပြောင်းထားတယ် emoji ပြောင်းထားတယ်အဲ့ဒါဘာလို့ပြောင်းထားလဲနင်တစ်ချက်ချင်းပြန်ပြေးလေမဟုတ်ဘူးပဲပြောတယ်ဘာမှထူးမသွားဘူးသိတော့ပါညကနေချင်းရင်လို့သာထင်တော့ဒီဒီလိုပဲပြောမယ်ဆိုတော့ငါတည်ပြီးသားပဲသွားမယ်သွားမယ်ပြန်မယ်လားပြန်အောင်ပြန်လို့မရဘူးပြန်ပြီညဒီကိစ္စပြီးမှပြန်လို့မပြောထားရတော့နင်ပြန်သွားရင်မဆိုးမဆိုးဘူးဟာပြန်လို့မမြတ်လားခုတော့တော့တော့ကြာနေတက္ကစီငါမြောက်ရဘူးလို့တက္ကစီငါမြောက်ငါကိုယ်တိုင်လမ်းလျှောက်ပြီးလိုက်ဖို့စပွေပြောနေတယ်ဟာဒါပဲပြန်ပြီပြန်ပြီမင်းကမပြန်လဲလို့ပြောနေရောမင်းရှာမင်းကမပြန်လဲ